ဟယ်လိုအားလုံးမင်္ဂလာပါဒီနေ့ဘလော်လေးကတော့ငင်းပိတ်တဲ့တုန်းကသွားခဲ့တဲ့နေရာလေးတစ်ခုကိုမိတ်ဆက်ပေးမှာပါဘယ်လိုသွားမလဲဆိုတော့ငင်းနဲ့အတူတူလိုက်ခဲ့ပေးပါအောင်နော်မားမြို့မားသာဝင်ဝင်တင်းကူမောဝါကနေပြီးတော့ဒီရွာထဲကိုပေါ့เนาะတော်တော်လေးတော့ဝင်ရပါသေးတယ်အထဲကိုဝင်တဲ့လမ်းတစ်လျှောက်မှာလည်းမြင်ကွင်းကတော့အရန်ဟုတ်လာပါတယ်ရှုပ်ရင်းလေးတွေကကံရီပြင်းလေးတွေနဲ့စိမ့်စုံနေတဲ့လေကွင်းလေးတွေနဲ့တော်တော်လေးကိုလှပါတယ်ငါကတော့ရောက်ပြီ။ဒါကတော့ကိုလေးမေးလို့ဟာ။ဒါကတော့အစားအုပ်တောက်ဖို့လေးပေါ့နော်။ပါပါ။ကြည့်လာမ။ဘာလို့ရေးဆိုရင်ဒီ။တိုင်းနေ။တိုင်းနေမလုံးနေနဲ့။ခုနကလေးငယ်ရိုက်ပြခဲ့တယ်လေ။အဲဒီတန်းကူမဝါနေပြီးတော့လေဒီရွာထဲကိုတော်တော်လေးတော့ဝင်ရတယ်ပေါ့နော်။ကားနဲ့ဝင်တာကဟုတ်။တော်ဝင်ရတယ်။ဒါပေမဲ့ဝင်ရကျိုးနဲ့ပါတယ်။ရောက်တော့ကတော့ဒီွားတွေကလုံးဝအစ်စ်တွေကွာအစ်စ်တွေအခုနှစ်ကျော်နှစ်နှစ်လောက်ရှိပြီဆိုတော့ဒါမျိုးဆွေးတော့ဖြစ်နေကွာအဖေသမားကြီးတို့ပြမောင်းသားဒီမှာဆိုရင်တဲတစ်လုံးနဲ့တစ်လုံးနဲ့အဲ့လိုလေးပေါ့နော်နည်းနည်းဝေးတယ်ဒါကတော့နေတော့တဲကိုရောက်ပါပြီဒီမှာလေလေးကတော့တိုင်ရောပါကန်ရည်ရင်းနဲ့ဒီမှာကွာဟိုတခြားအပန်းဖြေ resort တွေတော့အဲ့လိုမျိုးကြီးတော့ဟိုလိုပြင်ဆင်ထားမျိုးကြီးတော့ရမ်းမရှိဘူးကွာဒီမှာတိတဲ့အဲ့လိုငါမြားတဲ့သူတွေငါမြားတာဝါသနာပါတဲ့သူတွေပေါ့နော်အဲ့လိုမျိုးတွေဒါများတယ်ရင်
อะกูรีสอร์ทนี่โหลรอย้ายหน่าไม่ได้ป่ะชิกันนี่อ่ะก็ไปนี่เนาะง่าดิมาพี่โหลง่าดิมีหิงข้าวอย่าแกดีมาတော့ง่าเนี่ยพูดด้วยတော့ง่าสาดิลงนี่บาบิปาหมုတ်ดิเนี่ยมาเหมียวโหเลยลงซะเลยซะป่ะเดี๋ยวปาหมုတ်เลยกูพွဲพွဲอ๋อพွဲเนี่ยปาหมုတ်เนี่ยปาหมုတ်เนี่ยแหน่มาตายอ่ะทําไมโตเนี่ยทําไมโตเนี่ยแหน่พี่แล้วถ้าเราง่าหญ้าแม่เสียอีป่ะกูจะไม่เสร็จไปไล่ป่ะโหเดี๋ยววาสนาอย่าหญ้าล่ะเสียอีก็หมုတ်เสียอีหมုတ်โอ้มาโอ้มาโอ้มากระซุงเนี่ยจะฉุยดิมาอีชิมายอีชิมายชาวดาเนี่ยกระซุงเนี่ยตันฉุยกระซุงเนี่ยดิบาจ่อซ้ํามุโลเลยดิมาทําไมนี่บาแท้ล่ะนาทําไมบูอืมนี่ชินดิยาดิทาซ้าล่ะดิโหรอมายเดบิวอ่ะแชร์เว้ยဒီမှာရှယ်နေနေပါပြီထမင်းတိုးတွေဖွဲတွေပါမုတ်တွေနဲ့ဒါဒီ channel ပြီးတော့မှအဲ့ခါလေးကိုလုံပြီးတော့အများကြီးလေးမှတက်ပြီးတော့ပြင်ပါပါနေတာနေတာเสียบูไล่แท้ล่ะเนาะซีซีก็เว้ยล่ะซีอ่ะซีซีแค่2อย่างเนี่ยดูๆมีหน้าณีไปแล้วชี่ช่างป่ะเนาะรู้ดิซินี่เราอยู่เลยจิล่ะทําไมบูทําไมบูบ่ดินลีอืมคว้ยอ่ะทําไมบูบ่มีคว้ายดินลีกูก็จะตกซ้าบูแหละကျောင်းရဲ့လှုပ်ရှားတဲ့ဟာတွေတော့မင်းခွာရဲ့တုံ့ပြန်ကြည့်နေတယ်။အဲ့လိုမျိုးပစ္စည်းပြုတ်လာတဲ့နေတဲ့နေ့ကဒီကွေးမင်းကဒီခင်းနေပါရှင်းနေတယ်ဗျာ။ရှင်းနေတယ်။ငေါ့လာမင်းကြီး။ညင်ငေါ့လာမင်းကြီး။တော့လို့တယ်။ဒီမှာတော့ပြည့်တဲ့နေရာမှာငမားတယ်မလို့ပါဘူး။ဒီလိုရေတံမှုလေးနဲ့ကျိုးလေးနဲ့ရှိရင်တော့မှဆရာကြီးဆိုတော့အဆင်ပြေနေပါပြီ။အဲ့နေရာမှာညင်လို့သာဆိုရင်တော့ဘူးပါပါပါမယ်။ကိုကြစားမယ်နော်ဒီမှာသနေမုတ်ပါတယ်အချိုမုတ်ပါတယ်စားပါတယ်ပုံပါတယ်နော်ဒီစီစဉ်ကြတဲ့အကုန်တော့ပုံထက်လာဒါတော့ကျန်းဝေကျော်မှာပါဟင်ကျန်းဝေကျော်လားအိုကေဒီမှာဇုံးကလည်းပါတယ်ဒီမှာစပုံမှုချက်မယ်ညောင်းဒီတော့မယ်ဒီလိုဆိုင်ချင်းနဲ့ဆက်နေတယ်ဆိုပါဦးအခုမှတော့ကာကာငါးလေးစီရစီစီရတယ်ဟုတ်ဦးမလေးကလုံးနားနာကွာမျိုးလုံးကြီးကြီးတာကျဲနေမျိုးလုံးကြီးနဲ့ဒီငိမ့်တို့သွားတဲ့အချိန်လုံးကပေါ့နော်ငါးလေးတွေကဒီကန်ထဲကိုစားထဲကာသာလေးဆိုတော့အကောင်ပေါက်ကလေးပဲရှိသေးတယ်ပေါ့နော်အကောင်ကြီးတွေမရခဲ့ပါဘူးနောက်ပြီးကြမှာလို့ပါဘာကြောက်ကြီးခစိုးရကျော်စိမ့်စိမ့်ဆူဆူဟမ်စားကြည့်ရင်ယူကြီးတယ်မဖြစ်ဘူးအဲ့ဟာလွတ်တော့မလွတ်တော့ကျဲထောက်ကွကဲမြင်းခွာရဲ့တုတ်ကတော့စီချက်ချက်ပြီးတော့တစ်ခါတည်းအိုးထဲမှာတည်းတုတ်မယ်ကဲနော်ဒီလိုနေရာမှာတော့မြင်းခွာရဲ့တုတ်ရပါလိမ့်ဝင်မရိုးတဲ့ပြောင်းကြီးဟဲ့အလုံးလိုက်ပြီနေပဲတည်းချိုးကျင်းနေတမ်းရသေးလေးညက်ကုန်ပါရနော်ကဲငါပြရည်ပုံရနော်ကျွမ်းကျင်အဆင့်ငါလည်းများတယ်ခင်းလက်ချက်ကျွေးတယ်နေဆိုလေဒါတော့ကိုကျော်ကြီးပါအော်နေပြီဟုတ်ပြီနည်းနည်းကလေးဆိုကဘယ်တော့တော့ကမ်းပါမလို့မျက်စိအားကောင်းတာပေါ့ငါဆေးဘက်ဝင်နေကွာဆေးဘက်ဝင်နေလေးမြင်ခွာရဲ့ကဟာဆေးဘက်ဝင်နော်ငါလည်းပေါ့ပြောလို့ရွှဲလိုက်ပြီကြီးကြည့်လာမလားဒ
ဟိုဒီရနေတာပြောချင်တော့ရှိပါတယ်ခဏခဏချက်ကနေဆိုတော့ဟိုရကျိုးကျိုးကျိုးဆိုင်လိုက်ဆိုင်လိုက်ဒီရရမှာဟိုဒီကခတ်ကွင်းသွားယူမှာရခတ်ကွင်းခတ်ကွင်းနဲ့ကိုကျွန်တော်လည်းပါဆဲပါနေတော့ခက်ကွင်းနေလीနေငါအပြေဟာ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 သေးတယ်ကိုင်နော်ဟုတ်တယ်ကိုင်အခုရက်ပိုင်းမှာထည့်ထားခင်ဗျာသေးပါဘူးခဏပါတော့ဟဲ့အောက်မှာမြည်နေပြီလေလာလာကောင်းလာဒါတော့မိထားတဲ့ငါတဲသေးလေးကိုဟိုငါသံမြာပေါင်းလေးလှုပ်ထားပါပါအမလေးရှယ်ပဲဒီနေ့ vlog လေးကတော့ဒီလောက်ပါပဲငါးလေးတွေကလည်းသေးနေသေးရဆိုတော့ငိမ့်လို့စက်တော်မများဖြစ်တော့ပါဘူးနည်းနည်းပဲများပြီးတော့ဒါရှုကင်းပဲကြည့်ပြီးတော့ပြန်လာခဲ့ပါတယ်ခုနကငိမ့်လို့ချက်စားသလိုမျိုးပေါ့နော်တကယ်တော့ဒီမှာကအဲ့လိုမျိုးတော့ချက်စားခွင့်တော့မရှိဘူးတကယ်လို့အဲ့လိုမျိုးစားခြင်းနဲ့ဆိုရင်ဥဆိုးကိုခွင့်တောင်းပြီးတော့မှာပေါ့နော်တစ်ချက်တော့အဲ့လိုမျိုးလေးလှုပ်ဆေးခြင်းပါတယ်ဒါငိမ့်လို့တွေကကြတော့ဒီကိုရောက်တာနှစ်ခေါက်သုံးခေါက်ရှိနေပြီဆိုတော့နည်းနည်းလေးရင်းနှီးနေလို့မလို့ခွင့်တောင်းပြီးတော့မှာစားတာပါသူကကြတော့ဒီမှာငားလေးတွေကဖမ်းပြီးရဲ့ခါကြရင်ပြန်ကန်ကြီးကြရင်ဥဆိုးလို့စီမားဒီမှာအချိန်နဲ့ပေါ့နော်ကိုမိထားတဲ့ငားအချိန်ပေါ်မူတည်ပြီးတော့အချိန်နဲ့သူကပတ်စံပြန်ရှင်းပေးရတာပါ။ငိမ့်တို့လည်းခုနကချက်ထားတဲ့နှစ်ကောင်ရဲ့နောက်ထပ်ထပ်မိထားတဲ့အကောင်လေးတွေကိုပေါ့နော်ဥဆိုးကိုပြန်ကန်ကြီးကြတော့ပြောပြီးတော့အဲသူအချိန်တိုင်းလေးပတ်စံရှင်းခဲ့ရပါတယ်။ဒီနေ့ vlog လေးကတော့ဒီလောက်ပါပဲနောက်ထပ် vlog လေးမှာထပ်တွေ့ပါမယ်အဆုံးထိကြည့်ရှုပေးကြရတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရင်းရဲ့ Facebook page နဲ့ YouTube channel လေးကိုလည်း follow and subscribe လေးလုပ်ပေးထားကြပါအောင်ရှင်ကျေးဇူးတင်ပါတယ်တတ်တာ